Dale, no sale, okay, go. Se llama que me amesen ya. Asura web you ya ja kanji set cha go le phat tha me no tumaro jan ne lu ri o saung yin ne set cha no se ma haut de set cha ถ้าท่าได้ดูว่าคู่บาเจ้าเลยขันจีเสียชาวกับยี่ปูโซเลยยี่พี่อ่ะยี่ปูโซจริงยี่พี่อ่ะยี่ปูโซเลยเจ้ายี่ปูโซเลยอาจารย์เนาะขันจีเสียชาวกับมาเปรียบยี่ปูเลยยี่ปูโซเลยขามาเปรียบมีอยู่ยี่ปูโซยามีรูปตัวท่าเลยพี่อาจารย์วิชูยี่ปูโซอะไรก็ตัวเลยตีมาบาร์เลยอ๋อไปผิวไปผิวเลยเวียเมย์ไปผิวบ่มีเวียเมย์ข้าศึกอาเมย์เขาบอกอาเมย์เลยยี่ชูบีมาเวียเมย์เลยเอาเดี๋ยวยี่ชูบีมาเวียเมย์เนาะมาพี่ดอกเมย์ชาเลยเลยใส่หน้ากองพี่พี่เลยอย่าใส่หน้ากองโอ้ยลาพี่ดอกใส่หน้าเมย์ชาเลยเลยเมื่อทาวราพยาพูดสีนั้นตะคุสีแต่ว่าลุลาตัวลาฮาพูดดังนั้นสีนั้นตะคุชาเร่แต่ชาทาวราพยาเออตัวชาเร่สีนั้นสีกูรอสีนั้นชาเร่สีกูรออยู่สาวลาพี่พี่อายุปุ๊บสวยมากเลยฮับบี้เอรีอะคันอาการที่เสียชาวกว่าจะเราคุณอาเย็บปูเย็บปูโซเร่จำบ่เนาะเย็บปูโซเร่ส่วนเป็นลมอยู่เอาเวสานเนี่ยเอาเวียมเอสุริฮาวอาทิตย์เสียส่วนวิทาร์เข้าไปเนาะนับไปเราเอร่าวจารอบาลุขอเลยสุริฮาจารอที่จมารุฮิบรูลุส่วนยองคิปาลุขอเลยบ่เนาะที่จมารุจูวิชที่ส่วนยองคิปาสุบิมาตุรุเยที่ฮานเนปัตตาบิมาบ่เนาะอาทิตย์พี่อาบ่เนาะตุกุยอาทิตย์เดียววิ่งขันเนี่ยบ่อาเชิงสุบีมาปิวโลเลชีอะบ่เนาะโอเคอะดิยิปูซอเรอะเชิงมาสุยตัว2မျိုးရှိတယ်အဲ့ဒီဘာလဲဆိုတော့ဒီအဲ့ဒီဗောနော်ဒီတန်ရှင်းတဲ့နေရာဗောနော်ဒီအဲ့ဒီတెంပယ်ရဲ့အထဲမှာလုတ်ယိပူဇော်ရတဲ့ဟာတစ်ခုရှိတယ်အပြင်ဘက်မှာယိပူဇော်တဲ့အရာနှစ်ခုရှိရဗောနော်အဲ့ဆိုတော့ဒီအခုအရစ်ပူဇော်နဲ့ပတ်သက်ပြီးမှအဲ့လိုမျိုးနှစ်မျိုးပါတယ်ဆိုတော့လုံးလေးရှိရပေါ့ဟုတ်ပြီအထဲမှာပြုတ်လုတဲ့ဒီရစ်ပူဇော်ချင်းပေါ့ရစ်ပူဇော်ချင်းအကြတော့ဘာတွေလုပ်တယ်ဆိုတဲ့အခါကျတော့ဒီဒီ temple ထဲမှာရှိတယ်ပေါ့နော်မကောင်းတဲ့မတန့်ရှင်းတဲ့အရာတွေအကုန်လုံးကိုသူကဆုပ်ယူတယ်ဒီအပြစ်တွေအားလုံးကိုဗာလဲသူကတန့်ရှင်းစေတယ်အဲ့ဒီဗာလဲ temple ထဲမှာလုပ်တဲ့ဒီရစ်ပူဇော်ခြင်းอ่ะ
นับปีรอไอ้ดีเต็มเปิลมาดีตัวดีบาลเลสุรอเต็มเปิลมาตัวไอ้ลูกยิบปูจอดเชียบีดีบาลเลสุรอไอ้ดีเต็มเปิลตะคุลงหูตั้งเชียนสี่แบบเนาะไอ้ดียิบปูจอดได้เชียงมาเลยเอออภิเษกมาปูจอดอาจารย์เราดูดีอภิเษกด้วยล่ะฮัลโหลเสียมาดีอภิเษกมาปูจอดอาจารย์เราหัวบ่อภิเษกมาปูจอดได้หาจารย์เราคุณน่ะเจอได้ดีสิทธิ์ดีบาลีตัดได้หาเลยอะไรจารย์เราอภิเษกมาตัวเลิกเดี๋ยวบ่เนาะตัวนั้นมีอยู่ชื่อเลยอภิเษกมาเลิกด่าบดุด้วยเลยบดุอัตวันเลยสุดแรกหาจารย์เราคุณน่ะเสียมาด้วยมาเลิกด่าจารย์เจ้าหน่วยตาชีเนี่ยอภิเษกเดี๋ยวตาชีสิเดียวเจ้าหน่วยบาปอะไรเลยอภิเษกมาเลิกได้ยิบุโซเจ้าจารย์เราบาด้วยเลยอภิเษกมาเลิกได้หาจารย์เราตัวหัวบาเลยคุณน่ะที่บาด้วยเลิกได้สุดแรกหาจารย์เราคุณน่ะหัวบามาบาเลยมีชูรารีบารีบาเลยบ่เนาะไอ้มีชูรารีอภิเษกมาบาเลยนับไปแล้วตัวอภิเษกทีแรกค่ะมากูกูตัวทีราเลยป่าเลยนับไปแล้วป่าเลยส่วนอภิเษกหาจารอที่อเมียวเมียวตุ้มยารีจวดเลยป่าเลยนับไปแล้วจันเนี่ยหารีจวดเลยป่าอะไรหัวมาลูกเด็กค่ะจันเนี่ยลูกเด็กบ่มีบีเขาเดี๋ยวลูกมีรออาลูกจวดป่าเลยเนาะปัตมากูตัวยิ่งอุ้งบ่เนาะที่ป่าเลยอารันกูตัวตัวปัตมาอุ้งพี่อะไรนับไปแล้วป่าเลยหาจารอตัวเย่ตุ้มยาจวดเลยตัวสุดท้องไปยาบ่เนาะตุ้มยาจวดเลยตัวลูกไปยาเลยจันเนี่ยหารีจวดเลยป่าเลยหาจารอที่คุณอาเปียวเรียนมีชูราเร่นั่นแหละตัวอีบาร์เรหายบ่เนาะอะไรส่วนพี่มาตัวเล็กนับไปดูอะไรฮะเบียนีลาเลสุเรขาจารอ previously perspective สุราดีพงจีดีพงจีดีเป็นลมยุบยุลอยามเลยสุเรฮามฮาบ่เนาะอะไรปะเลอสิยาลาเนลาเรบ่เนาะอินเดคาวเลียเปียวเรจมารู previously tradition ลูกขอเรบ่เนาะจมาจารอที่ปะเลที่พงจีดีเยอันนี้อันนี้ทารีมาแต่งเชิงมูทารีลอยามเลยเนาะพงจีดีเป็นลูลอยามเลยสุเรฮานี่ที่ฮาวผู้พิมาอัตเตตัวเนี่ยบ่เนาะอารอนกูได้ยาไปดูเลยนะแม่พ่อเลี้ยงเชียบ้าไอ้มันเนี่ยมาเชื่อมพี่ไว้ยี่ปู่จอดเจียพ่อจีเรศียาลาเลยสุบีเราทาวราพยาเลยไม่โดนบุญเลยบลูตาชิสเซจียงไอ้เนี่ยผิวว่าป้าบ่าวว่าป้าสุบีทาวราพยาไม่โดนสุบีพยาเชียลาลาไม่พิมพ์บอกเฮ้ยเดี๋ยวพยาเชียลาเลยพยาไปดูเบียวเลยอารอนกูเบียวเลยอารอนกูได้ยาเบียวเลยได้ยาเบียวเลยโมเสสจะเปล่ามล่ะဟုတ်တယ်โมเสสကနေတဆင်ပြောပြီးမှာโมเสสကနေဘာအာရုံကိုပြန်ပြောတာပေါ့ပြောတယ်ဟုတ်တယ်ဟုတ်တယ်နောက်ပြီးတော့ဒီခုနပြောတယ်ဒီခုနဗာလဲရေပူဇော်တဲ့အခါမှာဆိုရင်ဒီ sacrifice ပေါ့နော်ဒီတွေးတွေလဲပါတယ် sanctuary ဒီဗာလဲဆိုတော့အဲ့ဒီ tension တဲ့နေရာပေါ့သူတို့ဒီဗာလဲဆိုတော့ကျမတို့ဒီ catholic မှာဆိုရင် order ပေါ့เนาะကျမတို့ဒီဗာလဲအဲ့ဒီပြားစင်ပြည့်စင်ပေါ့เนาะအဲ့ဒီနေရာပေါ့သူတို့လည်းအဲ့ဒီနေရာရှိတယ်အဲ့အရာလိုအပ်တယ်ပေါ့เนาะအဲ့ဒီ ritual လုပ်တဲ့အခါမှာနောက်ပြီးတော့ဗာလဲဘုန်းကြီးလိုရတယ် the high priest လိုအပ်တယ်သူဘုန်းကြီးလိုရတယ်ရစ်ပလင်လိုအပ်တယ်ပေါ့ဗျာရစ်ပလင်လိုအပ်တယ်နောက်ပြီးတော့ဒီသွေးတွေလိုအပ်တယ်เนาะရစ်ပူဇော်ရမယ့်အရာလည်းလိုအပ်တယ်ပူဇော်ရမယ့်ပစ္စည်းတွေပူဇော်ပါတာရမယ့်ပစ္စည်းတွေလိုအပ်တယ်อืมဟုတ်တယ်ဟုတ်ပြီအခုနပြောတယ်ဗာလဲဆိုတော့ outside ritual ပေါ့အပြင်မှာလုပ်တဲ့ဟာဗာတွေ့လဲဆိုတဲ့ဟာဆိုတော့အခန်းကြီး16 27မှာတွေ့ရတယ်ပေါ့ဟုတ်ပြီတယောက်လောက်ဖတ်ပေးပါအခန်းကြီး16 27ကိုအခန်းကြီး16 27ကိုသို့သို့တန်ရှင်းတန်ရှင်းရာဌာနအဖို့ပြိသက်စီဝေးရာတဲတော်အဖို့ရစ်ပလင်အဖို့အပြစ်တည်ခြင်းကိုပြစီပြီးမှအသက်ရှင်သောစိတ်ကိုဆောင်ခဲ့ကြမည်ဟုတ်တယ်
นั่นสิอารมณ์ดีอัตตชินทอสิกขังสะพะละนั่นสิอารมณ์ดีอัตตชินทอสิกขังบ่มาเล่นนะเพ็ดโกตินเลยเฮาล่ะนั่นสิอารมณ์ดีอัตตชินทอสิกขังบ่มาเล่นนะเพ็ดโกตินเลยอิตริละอะเมียวดาโรอีดุสยายเมียอะสะอยู่เปลี่ยนบ้าดออะเปอะเมียวเมียวชีตะเมียโตโกพอปะอยู่สิกขังบ่มาตินทาปีเลยช่อเตอะต่อช่อดอดูด้วย ตอลโยตอลูดวินตอตุเสลุดิเสลุยามีเสลุยามีอืมฮะพี่สะบัดบาวน่ะสะนิดลูดวินตอตุเสลุยามีอืมอ๋อเบิ่บเบิ่บไปไข่น่ะบ่อืมอืมน่ะสะติสะบัดบาวน่ะสะติน่ะสะนิดตูรู้อะเปชีตะเมียโกลูมณีตออะยัดตุส่องตวาตอโทไส้โกต้อไหนลุ่ไล่ยามี อ๋อครับพี่อ่ะสรุปว่าแล้วถ้าสรุปจริงเนาะตัวจําไปอะเปลี่ยนไปมาสรุปจริงเนาะสิทธิ์ดิหัวริโอไม่ตัดเพิ่นเนี่ยเนาะตัวหล่อเบ้แม่เบบี้มาหล่อยามมั้ยสรุปแล้วตะโบก็บอกอ่ะเบ้แม่เบี้ยโอ้เลยตัวตัวน่ะโดดิโหอ่ะคุณน่ะชื่อจนเราโหอ่ะเปล่าได้แท้มาป่าเลยสิทธิ์นักกองอยู่แก่อ่ะมั้ยไอ้สิทธิ์นักกองเสียได้มั้ยชะมั้ยตะคูก็เราทาวระพะยาตะคูก็เรา อีเซนหลุดเยอะเลยด้วยเออสรุปแล้วไอ้หลุดฉะๆพี่တော့มาทาวระพะยาอะตัวป๊อดแต่สိတ်ก็จ้ะတော့ไอ้มายิปูซอได้มาต้มเลยพี่คุณน่ะเอ่อซีได้เนาะตะคูจ้ะได้หาจ้ะတော့ตัวไอ้คุณน่ะเบ้แม่ไปไข่น่ะอืมဟုတ်တယ်เบ้แม่ครับเดี๋ยวๆๆตัวดีบาแล้วสรุปว่าสุต้องน่ะတော့ตัวปิ๊บหลุดได้ป่ะเนาะไอ้อะเปลี่ยนแบบมาสุต้องน่ะฤทธิ์เลยลุบพี่ตัวได้คาจ้ะมาอ่ะแล ตัวรู้ยื้อท้าได้ดูตะหยอกเนี่ยไอ้นี่บาแล้วไส้กูขอทวายไข่เนาะตัวชอดอหลุดูเด้อืมตอเลยอืมตื่นตอได้ดูบ่อืมๆครับเด้อเนาะเอาล่ะสรุปว่าดี outside อเปลี่ยนแบบมาลุกตาจ้ะรอดีบาแล้วไส้กู กองจีไปได้ป่ะเนาะสิทธิ์เนี่ยอ่อมาบาแล้วตูตูเนี่ยเนี่ยกองจีไปได้อะราพี่ဆိုရင်ဘသူရဲ့အပြစ်အတွက်လဲအစ္စရဲလူမျိုးအားလုံးရဲ့အပြစ်အတွက်အစ္စရဲလူမျိုးအားလုံးအတွက်ဒီဘာလဲဒီစိတ်ကိုသူတို့ကလွတ်ပေးလိုက်တယ်ပေါ့เนาะဟုတ်ပြီအဲ့ဒါကိုသူတို့ဒီဘာလဲဆိုတော့ Jewish လူမျိုးတွေနေရပါလဲဘာလို့ခေါ်လဲဆိုတော့ day of เนาะ day of atonement ဆိုတာပါလဲကိုယ့်ရဲ့အပြစ်တွေကိုပြန်ပြီးမှပါလဲတောင်းပန်တဲ့အချိန်နောက်ပြီးတော့ဖျားနဲ့ပြန်ပြီးမှပြန်လဲတင်းမြတ်တဲ့အချိန်ပေါ့เนาะအဲ့ဆိုတော့သူတို့ဒီရဲ့ဒီရဲ့တွေကိုဆိုရင်သူတို့တေချာလေးဂျူးလူမျိုးတွေရာဆိုရင်အချိန်ပေးရပေါ့เนาะဖျားရှိခိုးတယ်တေချာလေးဖျားရှိခိုးတယ်အကုတ်ကိုအဲ့ဒီအချိန်ဆိုရင် อาสาช่างนาฤทธิ์เลยอ่ะเยมาตอกกูป่ะเนาะอาสาต้องมาช่างมั้ยเนี่ยเตชาฤทธิ์ดีหาโอ้บาเลยส่งเลยป่ะเนาะอ๋อตรุวาช่างนาเวลุบตาป่ะวาช่างนาฤทธิ์เลยตรุอ่ะปูบี้มาตอมมาเลยเยตะเส็ดมาตอมมาตอกกูเนาะไอ้เฉิงมานี่มุสลิมนี่ล่ะหัวอิสลามบาตาวินนี่โหหัวอุโบสถตรุตรุเราไม่มาช่างล่ะ ตรุ่ยတော့မသိဘူးရေတော့မတောက်ဘူးလို့ပြောရပါဘယ်ဟုတ်ပြီအဲ့လိုမျိုးအချိန်မှာဆိုရင်လဲတို့ကဘာလဲဆိုတော့အမ်ယောင်ကီပါလို့ခေါ်တယ်ပေါ့နော်အဲ့ဒီအချိန်မှာဆိုရင်ဘာလုပ်တဲ့ခါဘာလုပ်လဲဆိုတော့အမ်တို့ တချားပေါ့เนาะဒီတို့ရဲ့အိမ်မှာမဟုတ်ဘဲနဲ့တချားနေရာတစ်ခုမှာသွားပြီးမှအဆူတောင်းတာတွေလုပ်တယ်ပေါ့เนาะဆူတောင်းတယ်တပြီးတော့ခဏတာဒီဗာလဲအမ်ဖျားရှိခိုးတယ်ပေါ့เนาะခဏတာခုနှစ်ရက်လောက်ကိုဖျားရှိခိုးတယ်အဲ့ဒီအချိန်မှာသူများလဲသူများနဲ့လဲအတူတူလှုပ်လေ့ရှိရယ်ပေါ့เนาะသူများနဲ့လဲအတူတူလှုပ်လေ့ရှိရယ်အဲ့ရစ်ပူတဲ့ရစ်ပူစရာကာလမှာပေါ့เนาะဟုတ်တယ်
ဟုတ်ပြီသူတို့ရဲ့ဒီဂျူးလူမျိုးတွေရဲ့ New Year ကြတော့ Rosh Hashanah လို့ခေါ်တယ်ဗောနော် Rosh Hashanah ကကြတော့အာဗာလဲ Jewish လူမျိုးတွေရဲ့ဗာလဲဆိုတော့ New Year လို့ခေါ်တယ်ဗောနော်အဲ့ဒါကိုဒီဗာလဲဒီဝါရှောင်းတာတွေဒီဗောနော်ခု Yom Kippur ဆိုတဲ့အာဗာလဲဆူတောင်းချင်းတွေအဲ့ဒီဟာမစားခင်ကိုယ့်ရဲ့ကိုယ့်ရဲ့မတိုင်ခင်မှာဗောနော်သူတို့ရဲ့ New Year ရှိတယ်အဲ့ဒါတွေပြီးတော့အာဘာလာလဲဆိုတော့ squat လို့ခေါ်တယ်အဲ့ဒီ squat ဆိုရဲဘာလဲဆိုတော့အဲ့ဒီအာ new year လာတယ် new year ပြီးတဲ့ခါမှာယုံကြည်ပါဘောနော်ခုနကဘာလဲကိုကိုကိုအာအဖြစ်ဖြေတာတွေအဲ့အဲ့ဒါကြီးလာတယ်အဲ့ဒါပြီးမှအာ squat ဆိုရဲဘာလဲသူတို့အမ်ပျော်ပွဲရှင်ပွဲဘောနော်ပျော်ပွဲရှင်ပွဲအတခြားနေရာမှာသူတို့လုပ်လို့ရှိတယ်ဟုတ်ပြီဒီဟာကြတော့ဗာလဲဆိုတော့ဒီစုကတ်လို့ပြောတဲ့အချိန်မှာပေါ့เนาะသူတို့အဲ့ဒီအချိန်မှာဆိုရင်ဗာလို့လဲဆိုတော့အာသူတို့ sorry ဒီမှာကျွန်မတစ်ချက်လွဲသွားတယ် young kipper နဲ့တစ်ချက်လွဲတယ်စုကတ်အချိန်မှာမှသူတို့တခြားနေရာမှာတွားပြီးမှပေါ့เนาะတခြားနေရာကိုတွားတယ်တွားပြီးမှအာဗာလို့လဲဆိုတော့သူများတွေနဲ့ပျော်ပွဲရှင်ပွဲလုပ်တယ်ခုနှစ်ရက်လောက်ပေါ့เนาะပျော်ပွဲရှင်ပွဲလုပ်တယ်အာအဲ့ဒီအချိန်မှာပေးကမ်းခြင်းတွေလည်းလုပ်တယ်ရပြီရပြီနော်အဲ့နှစ်တကူမတိုင်ခင်ကကြတော့ပါလေနှစ်တကူမတိုင်ခင်မှာအာယုံကိပါဟုတ်တယ်အဲ့ဒီဟာအဲ့ဒီဟာခုနဆက်မပြောလိုက်တာဗလဲယုံကိပါအဲ့ဒါရောက်တော့နှစ်တကူဟုတ်ပါအခုနအဲ့ဒါကကြတော့ Day of Atonement လို့ခေါ်တယ်ယုံကိပါဆိုတာလေဒီဟာလေအော် Day of Atonementအထောက်မဲ့ကိုကိုကိုအပြစ်တန်ဖြေဆက်တာပေါ့နော်ဖြေဆက်တာတွေလုပ်တယ်အဲ့ချိန်မှာတို့ဘာလဲခုနပြောတယ်တို့ရဲ့အပြစ်တွေပြောတယ်ဣသရဲရဲ့အပြစ်ပေါ့နော်အခန်းကြီး16ထဲမှာသေချာလေးဟွာလုပ်လို့ရတယ်ပေါ့နော်အသေးစိတ်ခုနဖတ်ခိုင်းထားတဲ့ထဲမှာပြန်တွေးလို့ရတယ်ဟုတ်ပြီအခုနတို့ကစိတ်ကိုဘာလဲစိတ်ကိုတို့လွတ်လိုက်တယ်မလားအဓိကတို့ရဲ့ဒီအပြစ်တွေကိုဒီစိတ်ထဲမှာသူတို့ကဗာလဲထားလိုက်တယ်ဟုတ်ပါတယ်ပြီးတော့အပြစ်တွေဣဇာယလူမျိုးအလုံးအပြစ်အတွက်လွတ်လိုက်တယ်အဲလွတ်လိုက်ပြီးလိုက်ဟုတ်တယ်အဲ့ဒီသဘောနဲ့အဲ့ဒါလောက်တာပေါ့နော်လူသူမလေးထားရတော်ထဲမှာအဲ့စိတ်ကိုတွားခိုင်းလိုက်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီဟာဒီမှာ day of atonement young kippah ဆိုတာအဲ့ဒါလေခန္ဓာလအပိုင်းရဲ့ဗာလဲဆိုတော့ဆယ်ရက်နေ့ပေါ့နော်အဲ့ဒီချိန်မှာဆိုရင်အာသူတို့ရဲ့ young kippah ကိုသူတို့ကျင်းပလေးရှိတယ်ပေါ့နော်အဲ့ဒီချိန်မှာသူတို့လုံးဝအနားယူတယ်အာအဲ့ဒီချိန်မှာလုံးဝဆုတောင်းတယ်ပေါ့နော်လုံးဝဆုတောင်းတယ်ဟာဗေဒီသူတို့ရဲ့ new year ကြတော့ဗာလဲဆိုတော့ခုနှစ်လပိုင်းရဲ့ပထမနေ့မှာသူတို့ရဲ့ new year ကိုကျင်းပတယ် Rosh Hashanah เนาะအခုနပြောတယ်သူတို့ရဲ့အပြစ်ဖြေခြင်းမတိုင်ခင်မှာသူတို့ရဲ့ new year စတယ် new year ဗာလဲ6ရက်လောက်ဗာလဲဆိုတော့မတိုင်ခင်ပေါ့เนาะမဟုတ်ဘူးအဲ့ဒီ young kippah မတိုင်ခင်အဲ့ဒီ new year ကျင်းပတယ်ပေါ့အဲ့ဒါပြီးတဲ့အချိန်ကျမှ young kippah เนาะအဲ့ဒါပြီးမှအဲ့ဒီခုနပြောတဲ့လုံးဝပျော်ပွဲရွှင်ပွဲကျင်းပတယ်ဒီဆင်းရဲသားတွေကိုဗာလဲအာပေးကမ်းတာတွေအဲ့ဒီ squat မှာသူတို့ကျင်းပတယ်ပေါ့เนาะအဲ့ဒီဒီဟာပေါ့เนาะဒီစကလုံးအတုံးတုံးကကြတော့ဗာလဲဆိုတော့အာသူတို့ဒီချိန်မှာဗာလုပ်လဲဆိုတော့ကျန်တဲ့လူလည်းသူတို့ဟိုပါခေါ်တယ်ပေါ့နော်အဲ့ဒီ squat လုပ်တဲ့ခါမှာဆိုရင်အာကျန်တဲ့လူတွေလည်းခေါ်တယ်အဲ့မှာသူတို့ဒီ9ရက်လောက်သူတို့နဲ့ပျော်ပွဲရှင်ပွဲလုပ်တယ်ဆင်းရဲသားတွေလည်းကူညီပေးတယ်ပေါ့နော်အဲ့အဲ့လိုမျိုးတွေသူတို့ကျင်းပါတယ်ဟုတ်ဆရာမအဲ့တော့ကျွန်တော်မရှင်းတာတစ်ခုရှိတယ်ဟာလဲနော်လာပိုင်းရဲ့ပထမဆုံးနေ့မှာ तू ကနှစ်တကူလုပ်တယ်နှစ်တကူလုပ်တယ်ယုံကိပါလုပ်တဲ့ဟာကဟို
อันนี้คนละไว้ดีอันนี้มาตายเงี้ยเสียมาลูกเดาเขาดมละยองเก็บป้าแต่ลูกเดาสุดาก็ไอ้ตุนเต็กกูมาตายเงี้ยเสียมาลูกเดาลูกวิดาวันตีเย่คนละไว้มาทำเอาตัวนี้มาเต็กกูเดาลูกละเอาไปปรมาอุสงวาบ่เนาะดีเต็กกูเล่าเดาเต็กกูปีรอกูเย่ปีเดาเชิงมามายองเก็บป้าเล่าเดาอ๋อลูละเนาะเอาดิดีไปเลยสิรอดีอาซาชาวจีนเนาะกูกูว่าพี่ด่าจ้ารอน้ำมาลาเลยบ่เนาะอ๋ออะน้าส่งจามาอะไรหัวสิเลี้ยเราจามาเบ้อะไรหัวไปเลยหัวสกอตสุราลาเลยบ่เนาะอ่ะสุดนิวยอร์กยังลาเร่นิวยอร์กปีมาสุดยองกีปาลาเร่อะไรปีสุดนี่สุกอตสุดเรฮาลาเร่ฮัลโหลพี่ชายฮัลโหลจอมารู้อ่ะเต้เสียงปีมาเชื่อมจ้ามันเอาว่าใจพูดได้ยังไงตัวบ่อยเนาะอายุส่งนิวยอร์กจิมบ้าเซลาว่าคนละใบเซลาใบอะไรนี่บ้าคนละใบเนาะเนตกูเลยเราพี่เราเสียมยาวได้นี่มายกีบาลเราได้ยกีบาลเราพี่เราบ้าไอ้จูว่าเลยจูโก้ละสุโก้จูโก้อะไรเราได้อะไรเราคนละก็ยังเราเนตกูเลยเราพี่ว่าเออว่าพี่พี่อะไรที่ปูโซเจนเราได้อะไรพี่ว่าเรามาสุโก้จะเทเนียเอาตัวพี่เราบ้าคนนี้เราคนนี้เราตัวตัววิโรมาสุดดาวเนี่ยตุ้มยายเลี้ยขอเลยเพราะว่าชิมาเลี้ยเด็กเป็นงานสุดเจริญเลี้ยเด็กอาสาเลี้ยชาวเนี่ยอาสาเลี้ยชาวเนี่ยนับไปเราจุดูเลี้ยเปลี่ยนสาเลยบ่เนาะตัวอะไรมาเลี้ยสุดดาวเนี่ยตัวเนี่ยตัวแกนี่มา breakfast สาจ่าเลยบ่ได้หรอตัวเราแยกปงสารนี่บ่เนาะชูรีไลฟ์สไตล์นี่บ่เนาะชูรีไลฟ์สไตล์อันนี้ก็คุณอาดีบาลเลเลเวติกัสเซชาวบอนอดีบาลเลเว็บยูยาจันอคันจีเซชาวเทียนี่อันนี้ก็ตัวเราอยู่ท่าพิมาคิวโลดาพิเดบอนออันนี้ยงกิปาโรนะเอาไปอันนี้สุดเราจะมาเราดีเว็บยูยาจันเนี่ยปัตตาพิมาบอนอันมาจารอดีภารีปิ้วลงยามาเลยภารีเลิกเต้นมาเลิกเต้นเลยสุริหาวอธิการเยอะเลยบ่เนาะภารีมาซาเต้มูเลยเนาะอะไรอยู่อธิการเยอะเช่นนั้นพี่เจ้ครับพี่จะนับพี่รอภารีตุยยาเลยอะไรวัดปิ้วยาเจ้เนี่ยมาวัดปิ้วยาเจ้ผมไปดูยี่ท่าเลยว่าเจ้าสองมั่วสิลูกไปเจ้าเราเจ้าสองมั่วสิลูกเลยเจ้าดีบอนบาเลสุร traditionally บอนอดีบาเลสุรแต่ไม่อายารอทุ่งด้านสินลาอายารอบาเลมัวเชยีราสุบีมาโอเคแต่พี่แม่โลจมารุมัวเชยมายีวูสุราเลยเจ้าพี่บาเลแต่ชู้ตัวปิญญาเชนแต่ชู้อาบอนมัวเชยีรามาพี่นายวูสุบีมาเลยเจ้าจ่าเลยไอ้ตัวพงศ์ยีเลยยีราบอไอ้บอพงศ์ยีเลยยีราเลยพี่นายเนาะโอเคเอ้ยสุรเตียวโหยาจังอคันจี34อคันเนี่ยติ๊กกะนี่15ตะฉะหลอกผัดไปบ่าวเตียวหลอกอคันจี34บ่าวสิเตียวโหยาจังเนาะว่าเว็บปุ๊ยาจังบ่อ๋อเตียวโหยาจังเดี๋ยวว่าจะใครต้องจะเลี้ยงคนเราไม่ใช่ดีเด็กหมอบ้านเรื่องยังมาตัวอยู่ยี่ข้อมีตัวเพ่นี่บ่เบานี่บ่ตองพี่ตาการทิพย์บ่ดุแต่แต่เพียงทาวราพยาดีแล้วมีตัวเอาฮิลล์ปีเสี่ยวโลนูตาลีปีเสี่ยวโล
เอฟเรบีมานามนาเชบีเนี่ยตะกว่าอเวจงต่อไปแลต่ายอ๋อยูดาบีตะช่าวลงตองบีตองบีเนี่ยตะกว่าซิซอซอราမျိုးต่ายอ๋อซอบลอนမျိုးดีหูดอเยอีคอမျိုးดีดิย้ายเนี่ยลวยเพียงกูปะတော်มูอีเด้ทาวราพยาก็แลงาดีอับราฮัมอีซายาโกตุอาเจโซ่ล้วยเตยอเมียวหน่อยอางาเป้มีหุกรีทาทอปีโกจี้หลอเตยดีโกเมษีเนี่ยเมียาทออขွင့်โกงาเป้อีโดยาတွင်กู้ล้วยบยูทวายาหุไม่หน่อมูอีโทโตทาวราพยาไม่หนอมูดีอไดทาวราพยาอีจวนม้อชีดีโยบะบีโทอะยะไนอนิสะยอกอีเฟปิกุระမျိုးตะเผ่ม้อบะบีตะซุงตะคู่ดอใจไนตีนจูรอมูอีม้อชีตีนใจโกยะเนต่ายอออเบลูมะมะติยาม้อชีดีอนิสะยอกดออคาอัตเต120ရှိသူဤမျက်စီမမှုန်သေးခွန်အားလည်းမလျော့သေးဣသရေလအမျိုးသားတို့သည်မောရှေကိုအောက်မေ့၍မောဘလွင်ပြင်၌အရက်30ပတ်လုံးငွေကြွေးမိတန်းခြင်းကိုပြုကြ၏မောရှေအတွက်ငွေကြွေးမိတန်းသောနေ့ရက်ကာလလွန်ပြီးမှနှုံဣသာယောရှုသည်အထက်ကမောရှေ၏လက်တင်မင်္ဂလာကိုခိုင်ရရသဖြင့်ပညာတဘောတွေပြည့်စုံသောသူဖြစ်၍ဣသရေလအမျိုးသားတို့သည်ယောရှု၏စကားကိုနားထောင်လျက်မောရှေအားထာဝရဘုရားမိန့်တော်မူသည့်အတိုင်းပြုကြ၏ထာဝရဘုရားစေလွတ်တော်မူ၍အဲဂုတ်တပြည်တွင်ဖာရောဘုရင်နှင့်သူ၏ကြုံပါဆ၍ပြည်သားအပေါင်းတို့၌နမိတ်လက္ခဏာအံ့ဝယ်အမှုအလုံးစုံတို့ကိုပြု၍ဣသရေလအမျိုးသားအပေါင်းတို့ရှေ့မှာမဟာတကိုယ်တော်နှင့်အလွန်ကြောက်မြတ်ဖွယ်သောအမှုအရာအပေါင်းတို့ကိုပြလျာတွင်ထာဝရဘုရား၏မျက်နှာတော်ကိုကိုယ်တိုင်ကိုကြက်ဖူးမြင်ရသောပရောဖက်မောရှေကဲ့သို့နောက်တစ်ဖန်ဣသရေလအမျိုး၌သူနှင့်တူသောပရောဖက်တစ်စုံတစ်ပါးမှမပေါ်မထွန်းရှေမောရှေစီရင်ထားသောတရားဟောရာကြံပြီးဤဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါဆိုတော့အဲ့ဒါကိုကြည့်ချင်းအားဖြင့်ဘယ်သူရေးတယ်လို့ထင်ရလဲမောရှေလို့ပြောတာပဲလေမောရှေရေးတာပေါ့ဒီရေးပါလဲအကျန်၅ဆောင်စလုံးမောရှေရေးရလားဒီမှာရေးထားတဲ့အကျဆိုတော့ဒီပဲဖြစ်တာပဲလေရှေမောရှေစီရေးထားတော့တရားဟောကြံပြီးဤတဲ့ဟုတ်ပြီဟုတ်ပြီဒါပေမဲ့ तू อ่ะ तू သေးတဲ့အကြောင်းရေးပါမလားအဲ့အဲ့အဲ့ကြောင့်မလို့ပြောတာ तू သေးတဲ့အကြောင်းကိုဗမာမြုပ်တယ်တွေအစရေးတာကို तू อ่ะကြိုမြင်ထားတဲ့သဘောမှရှိရနော်တကယ်လို့ဆိုတော့ဒီမှာတော့ तू ရေးထားတယ်ပေါ့အဲ့လိုရေးထားတယ်နောက်ပြီးတော့ तू ဗမာသေးတယ်ဆိုတဲ့အကြောင်းကြိုမြင်တဲ့သဘောမှရှိရနော်ဟုတ်ရှင်နဲ့ရေပေါင်း तू อ่ะရေပေါင်း50လူတွေငိုတာလဲ तू อ่ะကြိုသိနေတာပေါ့အဲကြိုသိနေတာပေါ့အဲ့ဒါဆိုမောရှေနဲ့အရင်ကြီးဆုံးသူ့ရဲ့တပည့်အာရုံရေးတာဖြစ်နိုင်တယ်ဟုတ်တယ်အာရုံလည်းဖြစ်နိုင်တာပဲเนาะနောက်ပြီးတော့အာရုံအပြင်တခြားလူတွေလည်းသူအများကြီးရှိမှာပဲလေဟုတ်တယ်မလားအတူတပည့်တွေအများကြီးရှိမှာပေါ့အဲဆိုတော့အာတချို့တလေတော့သူရေးရင်ရေးမယ်ပေါ့เนาะဒါပေမဲ့ဒီဘာလဲအကုန်လုံးတော့သူရေးမှာမဟုတ်ဘူးသိချာပေါ့ပဲမရေဥစ္စာသိကြတယ်လေဘာလို့လဲသူသေးတဲ့အကြောင်းညောပြီးတော့လူတွေငိုကြွေးတဲ့အကြောင်းညောပြီးတော့နောက်ဘသူဆက်ခံတယ်ဆိုတဲ့အကြောင်းညောဟုတ်တယ်အဲဆိုတော့မဖြစ်နိုင်ဘူးเนาะအားကြောင့်မလို့ဒီဘာလဲတမ်ဟိုပါဘာလဲထုံနှံအစင်လာရတော့ဒီမောဆက်စီးရတယ်ပေါ့မောဆက်စီးရတယ်ဆိုပြီးမှပြောထားတယ်ဒါပေမဲ့လည်းဘာလဲအခုနအဲ့ဒီဟာအဲ့ဒီအကြောင်းတွေတွေ့တဲ့အခါကျတော့ပညာရှင်တော်တော်များများကအဲ့ဒါကြောင့်မလို့သဘောမတူနိုင်ဘူးပေါ့နော်မိုးဆက်ကိုယ်တိုင်ရေးတာမဟုတ်ဘူးဒါပေမဲ့သူ့ကိုဟာလေသူ့ကိုလေးစားတဲ့အနေနဲ့ပေါ့နော်သူ့ကိုပဲနာမည်မဲ့ပေးတဲ့သဘောပါပဲအဲ့ဒါလေ
าเดมาละอายุตีไปเรนี่เนี่ยมูเซสยีทาเรสุบีมาบาเลกูนามิโอรอตุโรมัตตาจาวบอเนาะยีเรตัวเลยเขาเดมาละไอริตาโบเวชิมาละโบเลลูดีลูดีอะไรมอสีมาไปยงว่าสุดมอสียีเรไปแล้วเลยจะลามติบ่าวดูเดี๋ยวแหละมอสีมายงจ้ามาสุดเลยแล้วแล้วพี่ไหนหนาไปคุณเนี่ยกาเป็นนักคุณเนี่ยกาเนี่ยเป็นนักคุณเนี่ยจะไหนแม่ล่ะต้องยาจอบพี่มั้งต้องยาหน้าเซนเนี่ยหน้ายาหรอต้องยาหน้าเซนเนี่ยง่ายนี่ป้าวันจินนี่ป้ามาเขาเดี๋ยวไอ้นี่ป้าพี่ไหนวะเนาะนับไปดูดีเออสุดแล้วบอสยาตีเราบ้าแต่ดีอะไรเสียบตีเลยสุดตัวง่ายสุดแล้วพี่ถ้าพี่อยู่พี่อะไรเลยเสียโอ้ยเอาไปอินทเข้าแล้วจะมาเราช่วยนุ่นหาบ่เนาะดีอะคู่ดีบาลเลสุรอแจ้งงาสาวที่อยู่เป็นอะคู่นี่เรามาชิมเลยสุรอท่องตรงยาเนี่ยท่องในยาเนี่ยงาเสพีซีเรามาชิมบ่เนาะนับไปแล้วบาลเลดีอธิจาบ่เนาะอารมณ์ว่าเราไปดูมาอธิจาเรามาพิจารณาอย่างแต่ไม่ข้ามมาไม่มาพิจารณาบ่เนาะท่องเรียงงาเซเนี่ยงายาตะเสกของคุณเนจาสุบิมาเนี่ยเปียวท่าราตุยานเนาะชุดีสาวดีมาตุยานเขาบีเอสุยินจะมาเราเอรีบาลเนเลเวติกัสมาบอกเนาะตะชาบารีทุชาราตุยดีเลยวิบิวอาจารย์มาล่ะวิบิวอาจารย์มาพอบีอาคันจีสกูตะเช็บเปลี่ยนจีอย่างคันจีสกูฮารามาอาอุเทนะเนาะข้าราชการนอนจ้าว่าอยู่ที่ไหนว่าเสียมาฮะน้าทองเงี้ยเสียอุ้งคุ้มจ้าหายังเจ้าราเว้ยข้าราชการที่ตัวบีเลยไอ้นอนจ้าตัวบีไอ้นอนจ้าตัวบีที่ไหนไอ้นอนจ้าตัวบีที่ไหนอาจารย์มาเจ้าราบ่เนาะเจ้าตัดแต่นอนเช่นเช่นเองไอ้ข้าราชการเลยเออปูปลาอู้เนาะมาเอาไม่เอาไปเลยเนี่ยเออบ่ฮู้ปู่เนี่ยเราต้องยันเราเป็ดตารอซ้าบ่ย่ารอเลยไอ้อ่ะสยามซาเปียนไม่ไม่ขึ้นไหนมาซูโลจอกรออันเหงียวซาเปียนไม่ย่ามาซูโลกูอ่ะจุ้ยนี่ป่งนี่ซาอาจารย์วะเออสยามขอเนี่ยพี่อ่ะกูพ่อแม่กูพ่อแม่อ่ะกะละอันแต่ละพ่อเฮ้เฮาเดี๋ยวครับจันซาไม่ชื่อโฟงอ่ะนี่จันซาจี้นี่ล่ะไปหาพ่ายามเลยสมะกูเปียอย่าจังอคันจีบลาล่ะบลาเปียละ19เนาะ19 19เพราะว่าโมเช่จองไปล่ะสมะกูเปียอย่าจัง19กูเปียอย่าจังสรอกบาเลยอังกฤษหลูสอยิง Leviticus Leviticus เนาะ Leviticus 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 เกมาอูยาลีทีมาวุฒิยาจันเนี่ยตะพันโมเช่อาสุเรหะล่ะเดี๋ยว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 ถ้าไม่ถ้าไม่ยังไงยังไงออนไลน์ด้วยยังไงออนไลน์ด้วยคุณแคมราโมนชื่อยายกโซโล่ง่ายเลยบ้างถ้าไม่ได้อาสุพี่ดาวไปอาลงอ่ะตะพันโมเช่อาทาวราพยากาตินดีตียาบลูพัดเลยใช่ไหมอิตาลีล่ะอิตาลีล่ะล่ะเอาเด้อเรล่าล่ะอิตรีล่าမျိုးသားပရိတ်တပေါင်းတို့အားစင်ဆူရမည်မှာတင်တို့၏ဖျားသခင်ငါထာဝရဖျားသည်တန်ရှင်သောကြောင့်ဒ
จินโนเลตันชินชินชิจาโลลูไรกูมีบาโกยูเตยามีงาอุบงเนโดโกเลซองยามีงาดีจินโนอีพยาธิคินทาวราพยาธิอียกตุซินตุโกเลมชิงกายาโกโพตุนโนพยาโดโกมลุยางาดีจินโนอีพยาธิคินทาวราพยาธิอีเมกตะหายะยิโกทาวราพยาอาปูโซลินสิกโดนีตุยอองปูโซยามีปูโซดอเนเนเนเปเน่ไนซายามีตาบายได้ไม่ทีตะแบกคานี่ไนออกตะแบกคานี่ตายออกจันจวินลีมีชูยามีตะแบกคานี่ไนอเนงีโกมะซาลียุนชาพวยพี่อีสิกดอเนมตวยซาดอตูดีทาวระพยาอีตันชินโนอยาโกชุฏฐะดอจองมิมิยะพิโกคันยามีโทตูโกตูตูอีอะเมียวมาเปชินยามีโกเมยไนผิดดอโกเมยไนผิดดอสบ้าโกยึกดออะคาเลตองโดโกอกอนอสินมะเยยายึกเต็งยาတွင်จันจวินดออะยาโกเปลี่ยนล้วยมะกောက်เต็งยาโกสบิตี้โกแลอกอนอสินมะเต็งยาจันจวินดออตี้โกเปลี่ยนล้วยมะสุยาโทตี้โกซินเยรอตูเอเตอากโนอากันตุบลูบลูอากันตุอากันตุอโปฉันชวนยามีงาดีตรุอี้พยาธิคินทาวราพยาธิอีสะพัดยามาล่ะหิยามาเยลุเปียวมาฮะยามาเยลุเปียวมายาตูออกตาโกมโคยาตูตะบาโกเลซายาเตียวๆโกมุตาสกาไม่เปียวยาม้ามาโกตังจีเวมะห่มมะมันเบเจ็งโซจิงโกมะปิยาตีอี้พยาธิคินนามาโกมะชุฏฐะยามาดีทาวระพยาธิอียาบียาบีโกนี่ซะยาบีเด้ยาบีโอเคบาดีต้องล่ะหอบีจิงโกมะทําเนลูกดิบ่เนาะไอ้นี่มาบาดิตุยะแลเมအိမ်မှာဆိုလို့ချင်းမိဘတွေကိုယူတရမယ်ဥပုံတွေကိုစောင်းရမယ်အဲရုပ်ရှင်စနစ်တွေမကိုကွယ်ရဘူးလို့အဲ့ဒီမှာဗာလဲရစ်ပူဆိုတဲ့ဟာတတ်ရှင်းနဲ့ရစ်ပူဆိုတဲ့ဟာအစားကိုလည်းနှစ်ရက်တဲပူဆိုတဲ့နေ့တဲ့နောက်တစ်ရက်ပဲစားရမယ်ကြံကျွင်းပြီးချုပ်ပြမယ်တဲ့ဟုတ်တယ်အဲ့ဒါကိုစားရင်အကျင့်ရှိတယ်တဲ့အပုပ်စာဖြစ်သွားတာပါตาบิเจโรไอ้มาဆိုလို့ချင်းစပားရိတ်တဲ့ခါမှာပဲဖြစ်ဖြစ်စပစ်တီးရိတ်တဲ့ခါမှာပဲဖြစ်ဖြစ်အဲ့မှာခြံထားခဲ့ရမယ်ပေါ့အဲ့ထားတွေပေါ့ဟုတ်ကြံတဲ့အသီးတွေကိုလည်းစုကူးစရာမလိုဘူးတဲ့ထားခဲ့ရမယ်အာကာတုတွေအတွက်တဲ့ဟုတ်ပြီနော်အဲ့ဒါအာကာတုတွေအတွက်အဲ့မှာဒီဗါတဲ့သူတပားအတွက်စာနာဗါတဲ့သူတပားဧည့်သည်လာတယ်ဆိုရင်သူများကိုပေးဖို့အတွက်ဆိုပြီးမှခြံထားဖို့ပေါ့နော်အဲ့ဒါတွေလည်းပါတယ်စင်ရသားတွေအတွက်လည်းပါတယ်နော်စင်ရဒီစင်ရသားတွေအတွက်ဟာဘီသူများပြည့်စည်လဲမယူရဘူးမခိုးရဘူးเนาะအဲ့လိုမျိုးတွေလဲဒီဘာတွေကိုယူသွားရမယ်ဒီဘာတွေကိုယူသွားရမယ်ဒီဘာတွေကိုဆောင်းရမယ်ယုတ်တူစင်တူကိုကိုရအောင်တဲ့သူတွေကိုလည်းမချင်းကရဘူးတဲ့သူစင်တူတွေကိုလည်းမချင်းကရဘူးချင်းကရအောင်ဒါမဲ့ဒီအခုနမနေ့ကဟိုပါနော်ကျမတို့ဒီဗါလဲအီဂျစ်ပြားနေအာတို့အီဂျစ်ပြားနေခေါ်လာခဲ့တယ်ဘသူတွေခေါ်လာခဲ့လဲအစ္စရာအဲလူမျိုးတွေအစ္စရာအဲလူမျိုးတွေကိုအီဂျစ်ပြားနေခေါ်လာခဲ့တယ်ဗောနော်အဲ့ဒီလူမျိုးတွေအစ္စရာအဲလူမျိုးတွေကိုခေါ်တယ်အစ္စရာအဲလူမျိုးကိုဒီမြန်မာကျမ်းထဲမှာဘယ်လိုပြောထားလဲဒီမြန်မာကျမ်းထဲမှာဟာလဲIdrela ဟော Idrela Idrela ဆိုပြီးမှဒီမြန်မာအဲဗာလဲမြန်မာကျမ်းထဲမှာရေးထားတယ်နော် Egypt ပြည်ကကြတော့အေဂုတ်တာ Egypt တို့ပြည်ကဒီကနော်အဲ့ဒါကိုဆိုပြီးကြလို့ပြောချင်တာနော်အဲ့ဆိုခါရာကိုနည်းနည်းတစ်ချက်ပြန်ဟွာလို့ရအောင်လေနော်သူကမနေ့ကလည်းမ join ဘူးဆိုတော့ဟုတ်ကဲ့ဆမအဲ့ဆိုဖတ်ရမှာလိုင်းမဖတ်ပါနဲ့မဖတ်နဲ့တော့နော်အဲ့တော့ဒီအဲ့ဒီကိုခေါ်လာတဲ့အချိန်မှာဘယ်သူကိုခေါ်လာခိုင်းလဲမောရှေကို
โมเสสขอไข่เนาะโมเสสดาบะโมโมเสสโกขอไข่เนี่ยဟုတ်ပြီခေါ်လာတဲ့အချိန်မှာမိုးဇက်ကရောဒီတခါတည်းဒီ yes လို့ပြောလိုက်လားမဟုတ်ဘူးသူပြောလိုက်တာပါလုံးလက်ကောင်းရှာရှိတာတော်တော်ရှာရှိတာเนาะအတော်တော်ရှာရှိတာသူကလည်းဟိုဟာလေးပြောလိုက်ဒီဟာလေးပြောလိုက်ပြီးတော့အဖို့တဲ့ပေးပါအာရုံတဲ့ပေးမယ်လို့ပြောရတယ်ဆက်ဟုတ်ကဲ့เนาะအဲ့နဲ့ဖျားသခင်ကသူ့ကိုမလုပ်ပေးလဲသူ့ဒါလေသူ့အတွက်အစဉ်ပြေမဲ့ဒီအာရွန်လည်းရှိတယ်เนาะအာရွန်ဆိုရင်လည်းဘယ်လိုဖြစ်လဲစကားပြောစကားပြောတာကျွန်းပြီနဲ့ဟုတ်တယ်စကားပြောတာလေးတို့တဲ့အဖို့ထည့်ပေးပါလို့ပြောတာဟုတ်တယ်เนาะအာရွန်ကဒါလေဆိုတော့ဒီဖုန်းကြီးအမျိုးလည်းဖြစ်တယ်ဟမ်ဟိုကအခုကျမတို့ပြောတဲ့ဟာဘယ်ကျမတို့ချာရမလဲအခုကျမတို့ဆင်းရဲနေကျမအဲ့ကျမခဏတကြီးမလို့လေอ๋อถั่วเหมี่ยวยาจั้นเนี่ยมาเบเบคันแล้วขึ้นมาแล้วมันเนี่ยจมารู้ซื้อได้จะเช็ดปะไล่บ้างถั่วเหมี่ยวยาจั้นกูปิ้วยาจั้นห่มเนี่ยมุกเลโมเซสก็ดีอียิปต์เนี่ยถั่วเหมี่ยวยากูปิ้วยาจาโหถั่วเหมี่ยวจาถั่วเหมี่ยวจามันเนี่ยถั่วเหมี่ยวจาอคันที่5รอบ6รอบมาสิเดอืมไอ้5อคันที่4 5รอบมาไอ้มาตะเคียนตัวพญาตะเคียนโหฉုံบุ้มมาตุ่ยล่ะอืมဟုတ်တယ်အဲချုပ်ပုတ်တွေမိတောက်တွေတွေ့တဲ့အချိန်မှာအဲမှာဘောစီကအားလေးချောင်တော့တာသူ့ကိုသွားခေါ်ဆိုတော့မခေါ်တော့ဘူးအမေမျိုးရှောက်ပြီးပြောတော့တာအဲနောက်ဆုံးတော့သူကဗာလဲဒီအမ်မိုးဆက်ကဘယ်ကိုသွားလဲဘယ်ကိုသွားလဲတချမ်းဘေးတစုံကိုပြေးတယ်ဒီကိကိုပြန်သွားတယ်နော်ပြန်သွားတဲ့အချိန်မှာအမ်မိုးရှင်နဲ့အာရုံလုံးဒီဟုတ်ပြီအီဂျစ်ပြောင်းပြန်သွားတဲ့ချိန်မှာအီဂျစ်ပြည်မှာဗားရီပြန်ဖြစ်တယ်အေးဘေးရောသွားပြီးတော့ဖခင်တူရဲ့ဟိုဟာဟိုတူရဲ့အစ္စရဲအဲအကြီးကဲတွေအရင်သွားစီးယုံတယ်အင်းအစ္စရဲ့အကြီးကဲတွေစီးအစီးဝေးအဲဗာလဲစီးယုံတယ်နောက်ပြီးတော့စီးယုံပြီးတော့ဘေးရောသွားပြောတယ်တောင်းပေါ်မှာဖခင်ရှင်ကိုသူတို့လူမျိုးတွေဟို၃ရက်လောက်ဖခင်ရှင်ကိုလွတ်ပေးပါလို့သွားပြောတယ်ဟုတ်ပြီအဲ့တော့ဖာရောဘီယာအရောဗီယာအိမ်မှာမင်းတို့ဖះအောင်ငါမသိဘူးတဲ့တို့လည်းမလုပ်ပေးနိုင်ဘူးဆိုပြီးတော့ပြောလဲပြောပြီးရောအဲ့ဒီမှာတခါတည်းလီလူတွေကိုအဲ့လိုသွားပါဆိုလို့ဆိုပြီးအလုပ်တွေကိုနှစ်ဆခိုင်းတာပေါ့ဟုတ်တယ်နှစ်ဆခိုင်းတော့အမလီမောရှိလောက်ခါပါငါတို့ပူပင်မန်းတယ်ဆိုပြီးဖြစ်လာကြရောကျန်တဲ့လူတွေလည်းပြောပါအောင်ခါရောက်တစ်ချက်ကူညီရအောင်နည်းနည်းလေးခါရတဲ့အင်စာရှိပြီးသားနော်ဟုတ်လားဟမ်ဘိုင်းသာလေအဲ့ဒါဟာအညွန်နဲ့အညွန်နဲ့တော့အညွန်မေးလိုက်ဟဲ့မေးလိုက်ငယ်မေးလိုက်ဟုတ်ပြီအကျွန်တော်ပြန်နွေးတဲ့သဘောတော့ကျန်တဲ့လူလည်းမပြင်းနဲ့အောင်ဟိုဟာဗာလဲတစ်ချက်ကိုညီရအောင်အဲ့ဒါပြည့်ဆိုရင်ကျွန်တော်တို့တခြားဟာတွေဆက်သွားလို့ရတာပေါ့နော်ပြမတွေ့ပြီဟိုဟာအကတုရှင်ဘင်းကလည်းမောရှင်နဲ့အာရုံတင်တို့ဒီအဲ့ဒီဟာမလားเออครับดูเนี่ยก็เอาเป็ดสีตะนี้ล่ะมุโตตั้วเยส่องเยจ่ามีผู้เม่งดอมูอีဆိုတဲ့ဟာဟုတ်တယ်ဟုတ်တယ်เนาะစမအာဟုတ်တယ်ဟုတ်တယ်အဲ့ဆိုတော့ဟိုအားတဲ့ချိန်မှာအသေးစိတ်ပြန်ဖတ်လိုက်အခုတစ်ချက်နားထောင်ပါဟုတ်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 ကဲ့ဟုတ်ကဲ့ဟုတ်ပြီအဲ့ဒါဆိုတော့သူကအီဂျစ်ပြည်နေခေါ်လာတယ်ခေါ်လာတဲ့ခါကျတော့မခေါ်ခင်လဲပြဿနာအများကြီးကြုံရတယ်เนาะပြဿနာအများကြီးကြုံရတယ်အီဂျစ်ပြည်မှာအများကြီးကြုံရတယ်အဘာတွေဖြစ်လဲကတ်ယောဂါတွေဖြစ်လားကတ်ယောဂါ10မျိုးကယောဂါ10မျိုးဖြစ်တယ်။နောက်ပိုင်းကျတော့သူတို့လွတ်လာတယ်။ဟုတ်ပါတော့။တောင်းပြေးသေးတဲ့ခါကျတော့ဘေးကနောက်လာရပြီးတော့လူပြောတာတွေလွတ်လိုက်တယ်။ဟုတ်တယ်။ဘင်းရတောင်မှသူ့လိုက်ပြန်ပြန်လဲစိတ်ကပြန်ခိုင်ပါလေ။နောက်ကလိုက်တက်ခိုင်းတယ်။ဟုတ်တယ်။အဲလိုက်တက်ခိုင်းတဲ့ခါကျတော့ဘုရားသခင်ကကိုယ်တိုင်ကိုကြပါဝင်ပြီးတော့အစ္စရေလလူတွေကတင်တယ်။ကတင်တယ်။သူတို့ဘာတွေဖြစ်သွားလဲ။ညဖြစ်နေတယ်၊ညအုပ်နေဖြစ်နေတယ်၊ပြီးပင်နေပြီးညချမ်းခွဲတယ်။ဟုတ်တယ်။ဖျားသခင်လက်တော်နဲ့ခေါ်ဆောင်တယ်တဲ့ဟုတ်တယ်ဖျားသခင်ရဲ့ဒီဗာလဲကောင်းကင်တမန်တော်အဖြစ်ဗာလဲအားလုံးကိုအဆင်ပြေစေရပါတော့ဒီသူတို့ရဲ့ဒီပင်လယ်ကြီးဖြတ်တဲ့အချိန်မှရောနော်ဒါမဲ့သူတို့ဒီတောထဲရောက်သွားတယ်ဒီကွာအဲ့အေဂုတာအေဂုတာလာလိုက်လာတဲ့လူတွေကိုတော့ပင်လယ်ကြီးထဲမှာမြုပ်လိုက်တယ်တဲ့ဟုတ်တယ်သိစီတယ်အော်ဘီရဲ့စစ်တပ်တွေကိုဟုတ်တယ်ကျွန်တော်တို့ပြောကြကျွန်တော်ခဏခဏပြောလို့ဆရာမလေးကျွန်တော်တို့ပြောပါတယ်ကျွန်တော်မပြောစီချင်ဘူးဒါပေမဲ့ကျွန်တော်ကဘယ်သူမှမပြောလို့လိုက်လိုက်ပြောပေးတယ်ပွဲမစီပါဆိုလို့
วยมาสิเอ้ยเจ้าเนี่ยสู้ละပြောတာเนี่ยดิงป่วยสิเลยคาราพับผู้ไปจ๋าเนาะคาราตะเช่พับบ่าวหัวอินตะคောက်แลมาปาวินได้มุสรเลยเนาะโหอ้าได้เฉยจ้ะค่ะเตชิค่ะဟုတ်ပြီနောက်ပြီးတော့ဒီခုနပြောတယ်အာဒီသူတို့တော်တဲ့အဲ့ဒီဘောနော်ပင်လယ်မျိုးဖြတ်ပြီးသွားတဲ့အချိန်မှာသူတို့ဟိုသူတို့အဆင်ပြေသွားလားသူတို့သွားမဲ့နေရာကိုချက်ချင်းရောက်လားမရောက်ဘူးအဲ့ဒီမှာဘာတွေသူတို့တွေ့ကြုံရလဲအဲ့ဒီမှာသူတို့တွေကဟိုကောက်ကေမန္တာမုတ်ကိုစားပြီးတော့တော်တဲ့မှာလဲနေတာအာယူကလေရှာပါတယ်ဟုတ်ပြီဖျားတခင်ကသူတို့ကိုအာဗာလဲပထမတော့သူတို့ဗာလဲအစားအသောက်မရှိဘူးเนาะအဲ့မှာသူတို့မိုးဆက်ကိုဘယ်လိုမျိုးပြောလဲမိုးဆက်ကိုဘယ်လိုပြောလဲအပြစ်တင်တယ်เนาะချင်းတဲ့လူတွေကမပြောတော့ဘူးသမင်းစားနေတယ်ထင်တယ်ဆက်ဆက်တွေကဆက်ဆက်ပြောကိုတူလူတွေကမိုးဆက်ကိုအပြစ်တင်တယ်ဟုတ်တယ်ဟိုအဲကုန်းတပြီမှာနေခဲ့တာမှငါတို့အသားတွေပဲစားအောင်ပဲစားရတယ်ဟိုကဘာမှမစားအသားလည်းမစားရဘူးမာနာပုတ်တွေမနဲ့မိုးလင်းတာနဲ့ရွာချပြီးတဲ့အာရာတွေကိုယူပြီးတော့ပဲအာရာတွေပဲထောင်းစားနေရတယ်ဗာပစ်တဲညာပစ်တဲနဲ့လောက်ကောအင်းဟုတ်တယ်နော်အဲ့မှာတို့တို့ခါကြီးဒါပေမဲ့ဖျားသခင်ကတို့ကိုအစားအသောက်ကျွေးတယ်နော်ချပေးတယ်နော်အဲ့လိုမျိုးတွေလုပ်ပေးတယ်ချင်းချင်းတိုက်ခိုက်တယ်ရံဖြစ်တယ်ချင်းချင်းတိုက်ခိုက်တယ်ရံဖြစ်တယ်မောရှေကိုတတ်ချင်လာကြတယ်မောရှေတတ်ချင်လာကြပြီးတဲ့ချင်းရေမရှိလို့တခါရေပြန်ပြောမှာနော်အဲ့ဒါတွေအာဗာလဲဒုက္ခမျိုးမျိုးကြုံရတယ်နော်ဒါပေမဲ့ဘုရားသခင်ကဘသူကနေဖြစ်စကားပြောလဲမောရှေကနေမောရှေပြောတယ်နော်မိုးရှေကနေစကားပြန်ပြောတယ်သူနောက်ကနေဖျားသခင်ကအမြဲတမ်းရှိတယ်ဆိုတာကိုလည်းပြတယ်နော်ဟုတ်တယ်အမေဖျားအမြဲတမ်းတသက်ခံပြီးတော့ပြတာတော့ငါဒီဣဇာရဲ့ဖျားယာကုပ်ရဲ့ဖျားအာဗြဟံရဲ့ဖျားသူတို့နဲ့ပြည်ကျင်ထားတဲ့အရာဆိုတာကိုအမြဲတမ်းတသက်ခံပြီးပြောတယ်ဟုတ်တယ်အဲ့ဆိုတော့အာဣသရေလမျိုးတွေကဘယ်လိုလူမျိုးဖြစ်လဲညာဘယ်လိုလူမျိုးဖြစ်လဲဣသရေလကဖျားသခင်အတွက်ပါလေဘလိုမျိုးရေကောက်ခါရတဲ့လူမျိုးခါရေကောက်ခါရတဲ့လူမျိုးဖြစ်တဲ့ chosen people အဲဟုတ်တယ် chosen people ဖြစ်တဲ့ခါမျက်နှာတာပေးတဲ့မျိုးဖြစ်အဲနော်ဖျားမျက်နှာတာပေးတဲ့မျိုးဖြစ်တယ်မျက်နှာတာပေးခြင်းခံရတဲ့သူဖြစ်တယ်ဟုတ်တယ်အဲဆိုတော့ဒီအရှိပိုင်းကျန်းကားဆောင်ကဘသူရဲ့ကျန်းကားဆောင်မောရှေရဲ့ကျန်းကားဆောင်အာမောရှေရဲ့ကျန်းကားဆောင်မောရှေရဲ့ကျန်းကားဆောင်เนาะကျန်းကားဆောင်လို့မောအဲ့ဆိုရင်မောရှေကိုယ်တိုင်ရေးထားရလားမောရှေကိုယ်တိုင်ရေးတာမဟုတ်ဘူးတရားဟောကြံအခန်းကြီး34အရာဆိုမောရှေကိုယ်တိုင်ရေးတာမဖြစ်နိုင်ဘူးသူဟောကြံလဲဂုံပြုတ်ပြီးတော့ရေးတယ်လို့ပြောတယ်လို့ထင်တာပဲဟုတ်တယ်အာဒါပေမဲ့လည်းဒီထုံးတန်းစင်လာအရာတော့ဒါပါလဲမောရှေရဲ့ကျန်းဆိုပြီးမှရေးထားတယ်ပေါ့เนาะပြောထားတယ်ဒါပေမဲ့လည်းအဲ့ဒီခုနပြောတယ်ပါလဲဒီတရားဟောရကျမ်းရဲ့အခန်းကြီး34ကိုကြည့်ချင်းအားဖြင့်ပါတယ်။ဘာအကြောင်းတွေ့ရလဲအမ။အမမောရှေကသူတည်တဲ့အကြောင်းမောရှေကသူတည်တဲ့အကြောင်းနေသူ့ကိုဘယ်နေရာမှာပြုတ်တဲ့အကြောင်းနေအဲ့ဒီအတွက်ဝမ်းနဲ့ပူဆွေးပြီးကိုကျွေးတဲ့အကြောင်းနေပြီးတော့မှအာရုံဘုရားသခင်ကပြန်ပြီးတော့မောရှေအစားအဲလူကြီးကမောရှေအစားအာရုံတင်ပြောက်တဲ့အကြောင်းနေအာမောရှေလောက်ဘုရားသခင်နဲ့တိုက်ရိုက်ဥတွေ့ပြီးတော့စကားပြောနိုင်တဲ့ prophet နောက်မပေါ်တော့ဘူးဆိုတဲ့အကြောင်းဟုတ်တယ်အဲဆိုတော့အဲ့ဒါတွေတွေ့ချင်းအဖြစ်ဒီကျမ်းကားဆောင်ကပါလေဒီမိုးဆက်ကိုယ်တိုင်ကအားလုံးကြီးနေတာလေဟာလေဒီပညာရှင်တို့ကဒီကြီးကပြောတယ်ဟုတ်တယ်ဗောနော်ထောက်ပြတယ်ဟုတ်ပြီအဲ့ဒီကျမ်းကားဆောင်ဟိုဟာ1300နဲ့1250 BCE မှာလို့လည်းပြောတယ်နောက်1250နဲ့1020 BCE မှာလို့လည်းပြောကြတယ်တဲ့ဟုတ်တယ်ရဟုတ်ပြီအဲ့ဆိုတော့ကျမ်းကားဆောင်ကို Hebrew လို့ဘယ်လိုခေါ်လဲ Hebrew ဘာလဲ Hebrew ဘာသာစကားနဲ့ဘာလို့ခေါ်လဲကျမ်းကားဆောင်ကျမ်းကားဆောင်ကျမ်းကားဆောင်ဘုရင်ကျမ်း
นาลูกของเราโอ้โหโอ้ตัวร่าตัวร่าเจ้าตัวร่าเรื่องอะไรตัวร่าโอ้จังอาสงเด็ดตะนักสุราไอ้จังอาสงลงไปแล้วตะนักสุราจังอาสงโลกราจังอาสงโลกราจังอาสงนะพี่รอจันตะคูลงบ่นะพี่ตะคูลงสุราสิมาตะแน่เดี๋ยวมาจังเดี๋ยวมาหาจังตะคูลงสุยตะนักโลกก่อนนะเอาไปโอ้ชิเจ้าตุระเกตุวิมลาเมเนบีอัมบาเข้าเดเข้าเดเนบีอัมโปรเฟชั่นเกตุวิงกาจาร์ร็อ เออพี่ก็တော့สายยีตาริยีตาริยไรติงสายยีตาริยสายยีตาริยโอเคอ่ะสรุปတော့ဒီပါလဲတနတ်မှာဆိုရင်အာတနတ်ဆိုတဲ့ဒီပါလဲဂျူးဘိုင်ဘယ်ပေါ့เนาะဂျူးလူမျိုးတွေရဲ့ဘိုင်ဘယ်ဓမ္မမဟုတ်ရင်ပါလဲဟေဘရူဘာသာစကားနဲ့ရေးထားတဲ့အဟာပေါ့เนาะအဲ့ဒါဘယ်နှဆောင်ရှိလဲ54ဆောင်ရှိပါတယ်ဟေဘရူဘာသာနဲ့ရေးရတဲ့ကျမ်းတနတ်ကိုဘယ်နှဆောင်ရှိလဲတနတ် 54ဆောင်ပဲ54ဆောင်လေး54ဆောင်เนาะ54ဆောင်ရှိတယ်ဟုတ်ပြီအရင်တော်တယ်နောက်ပြီးတော့ဒီကျွန်တော်တို့တခါကျ54ဆောင်ဓမ္မဟောင်းကျမ်းကဘယ်နှခုရှိတယ်ကျွန်တော်တို့ကက်သလစ်ဗာရှင်နဲ့ဆိုပတ်လေးဗာရှင်နဲ့ဟောင်းနဲ့ဆိုရင်တော့56ဆောင်54ဆောင်အကုန်လုံး56ဆောင်56ဆောင်เนาะ56ဆောင်အဲ့ဒါဆိုရင် Protestant, Jaro, Protestant, Jan, Jaro. Tomorrow, 39 ဆောင်เนาะ 39 ဆောင်เนาะ ဟုတ်ပြီအဲ့ဒါဆိုတော့ Java တနေ့ကြော်ပြီးတော့ zoom ခဏထွက်လိုက်ရပါတယ် recording ဟုတ်ပြီ stop လုပ်လိုက်